လုံးပဲမင်္ဂလာပါရှင်ယနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာကြီးဥတုခရေးသားထားတဲ့တစောင်းမုံလာပယောဂဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။နာတော်တာဆင်ပေးကြပါအောင်ရှင်။တစောင်းမုံလာပယောဂစောင်းဥပေါင်းမြောက်ဖက်မှခုံဆော့၍လာသောလေကမြင်းသည်ထန်းလျက်ကကြိုကြိုကြားကြားမှသူတို့လင်မြဆက်ကြားကိုဝင်း၍မှွေလိုက်သည်ယောက်ျားလုံးသူမှာတုတ်ကစိတ်တုတ်ကနန်းကစားလိုက်တော့လေအေးကြောင့်ကွေးနေရကတင့်ငနေဖြစ်သွားတော့သည်ဟေ့ရှင်မဆောက်လိုက်တာကွာဒီဘက်လှည့်စမ်းပါအောင်ယောက်ျားကမိမခါကလေးကိုဆွဲလဲလိုက်ရမိမကအလိုက်တင်ဆောင်း၍လှည့်မလာပဲတရောင်နှင့်ခက်နန်နာတွတ်လိုက်တော့ကြောင့်ယောက်ျားခမားမှာရင်ဝါတို့အင်ငနေဖြစ်သွားရရှာတော့သည်အမလီကွာမင်းနဲ့ရရက်ဆက်ဆက်ဘသူကလည်းရရဆက်ဆက်သူကတပြန်စီမယားကကြောက်ခိုင်းနေရမှာခက်ဆောင်ဆောင်ကလေးပြောလိုက်သည်ကျုပ်ဘာမှရဆက်လို့လဲဘာဘာမယားတယောက်လုံးကိုလှလှပပမစင်ကျင်တာရဆက်တဲ့ယောက်ျားမဟုတ်လို့ဘာလဲသူများတကာယောက်ျားသားများဆိုရင်ကိုမိန်မမလှလှလောင်စင်ကြတာပဲကျုပ်မှာတော်ဘာစင်တာတခုရှိတယ်လေလူတော်တဲ့ဒီအဝတ်စားဖြူပဲဖြူရည်နဲ့တွားရမှာကိုကိုကျင်းမစားဘူးလားအလကားမညာခင်ကတော့ကောင်းခင်ကဒူဝင်ကျဲတောင်ဆွပေးပါမယ်ဆိုဟာဒါကငါတချင်းဆိုယုံဆိုပြတာပဲကောင်းခင်တမောကျဲကိုဆွလဲမလွတ်စတဲ့ရာမြဲလန်းဆိုတာမဟုတ်လားဟဲဟဲဟဲတကယ်တော့မိုးချီအောင်လေကားထောင်လို့မှမရပဲမိမရလာပါအချမ်းပြေအောင်ငါရင်ဝင်နေဝင်ပူဇံမှာတော်တော်လူဝလာမထိနဲ့တိပါတယ်တိပါတယ်ကျုပ်ကတော်ပေါင်းလာတာခုနှစ်နှစ်ရှစ်နှစ်အိုကြီးဖြစ်နေမှာကိုအခုနေအပြိုစစ်စစ်ကလေးတယောက်ကပူဇာဆန်းပါလားခုချက်ချင်းမရရအောင်လုပ်ပေးမှာပဲဟဲမင်းနဲ့ကြံကောင်းစီရကွာကဲပြောပြောငါဘဲနဲ့လုပ်ပေးရမလဲအေးတို့မှငွေတပဲမှမရှိတာကိုတော့မင်းသိတယ်နော်ဟုတ်ပါရဲ့ငွေရှိရကောင်းစီပြောတာမဟုတ်ပါဘူးအစ်စ်ဝဲဖို့ပူဇာတာလည်းမဟုတ်ပါဘူးအခုကျမထားသွားထလာရှိရဲ့လုံကြီးကဖြူရော်ရော်ကြီးဖြစ်နေရဲ့မဟုတ်လားအဲ့ဒါနီနီရဲရဲလေးဖြစ်အောင်ဆေးဆိုးလိုက်မှပေါ့ဆေးဆိုးလိုက်ရင်ကျမအသားကလေးနဲ့ဘလောက်ပဏံရလိုက်မလဲတော်တော်ကျုပ်ကငေးကြည့်ပြီးမျိုးလုံးကြီးကျွတ်သွားအောင်မယ်ဟဲဟဲအပြောကတော့ကြွဲတော့ကွာငါမိမမို့ငါပြောတာမဟုတ်ဘူးကဲဆေးဆိုးရအောင်ဆေးဖယ်ရရမလဲပြောပြောရမယ့်နေရာကိုပြောရင်ထိုးသွားယူပေးမလားအိုးရတာရပါစေယူပေးပါမယ်တော်ဖျားစုအိုးဆူရစေကွယ်ကဲဖယ်မလဲဟိုပြမရက်မင်းကြီးရဲ့ဥယျာဉ်ထဲမှာဟာကွာဒါတော့ချစ်လာစွာသောအဆွေစားဖက်သူပြမရက်မင်းကြီးဆိုလိုက်တော့ကြောင့်အားတင်သွားပါသလားမတင်ပါနဲ့တကယ့်ကိုပြမရက်မင်းကြီးရှိပါသည်အဟုတ်ရှိပါသည်အချိန်ကာလကမြတ်စွာဘုရားသခင်ပွင့်တော်မမူသေးခင်ကဖြစ်၍ဌာနကတော့ဘာယာနတိအစွန်အဖျားတစ်ခုသောသူစင်းရဲ့လင်မယားတဲကုတ်ကလေးအတွင်ကပကြီကားတစ်ချက်ဖြစ်ပါသည်မင်းနေပြီးတော့ကြီးမှာနှက်ခတ်တာရပြည့်စုံသောတစားမုံလာပြီးနေပြီနှက်ခတ်တဲ့ပင်အချီးအချဲစီရင်ကြပါလိမ့်မည်ထိုအခါလူတိုင်းလူတိုင်းထိုပွဲကြီးကိုတပြော်တပါဆင်နွှဲရန်အားခဲထားကြပါသည်မိရေရောင်စုံထိုး၍ပွဲလန်းတစ်ချိန်ချိန်ရှိပါလိမ့်မည်အစာသောအကျွေးမွေနိဗ္ဗာန်စည်းတွေလည်းဖွင့်ကြအောင်မည်မိန်ကလေးမိန်မငယ်မိန်မရွယ်မိန်မလတ်မိန်မဦးမိန်မပြူမိမအယုတ်စုမိမလာမိမပိန်နဲ့မိမဝဝအားလုံးကုန်သောမိမတွေထိုဘွဲကိုအင်တိုင်းအားတိုင်းချစ်တက်ပျော်မြှောက်ကြပေလိမ့်မည်မေဘာယာနတိရွေးဘွဲကလည်းအကြီးအကျယ်ဟုကြညာထားသည်စင်ရဲသားဤမယာမတ်အဟွာသည်လည်းထိုဘွဲကြီးကိုအနစ်နှင့်အရရက်ကအခဲထားသူဖြစ်လေသည်သို့သောလင်းလိုတုံးမှနားပဲဆိုတကယ်သူထားသွားထလာသွားစရာဝတ်စရာလုံးကြီးပိတ်ကွင်းအဖြူတထဲတည်းသာရှိရှာသည်ထိုဖြူကလေးကိုပန်းဝိဤဖြင့်ဆိုပါကပန်းသွေးပန်းရောင်နေတာကြီးအစင်အသွေးကလေးဖြစ်သွားနိုင်ပါသည်ဒါကိုမှမဝိရလျင်ထိုပွဲသူမသွားထိုပွဲသူမသွားနိုင်လျင်တစ်နှစ်မှတစ်ခါဆုံးသည့်ရန်နာပုံကြီးနှင့်လွဲရတော်မည်ထိုကြောင့်သူ့ယောက်ျားကိုမကြိုးစားကောင်းလားဟုတန်တက်လိုက်ခြင်းဖြစ်ပေသည်ထိုနေညာကစား၍မတိမချင်းဒင်းဘက်ကိုမှလှဲ့မအိမ်ဟုတန်ဋိဌံခြားလာသောဆွဲကိုယောက်ျားခမားမှဆွဲလဲရင်မရအရင်တည်းစောင်းပေါက်လေးပြည်ကလေးကအစ်မင်းလောင်ရလေးပြည်နေပြန်ပါပြီ
ဆင်းရဲသားခမည်းမနေဖို့မရှာမှုရမရှာလက်ယုံအားကိုအလုတ်ကျဲမျိုးမျိုးကိုနေတိုင်းလုပ်ခဲ့ရသည်ထွေနေရင်းဤသမင်းကလေးစားဖို့အားစားရသည်ထို့ကြောင့်ညမှာအာအာနေနေမရနေဖြစ်ရရှာသည်တွင်မရကကိုလိုကံလန်တပိတ်တားထားသောကြောင့်အမလိုအမရဖြစ်နေရခြင်းဖြင့်မင်းဦးရင်ကပန်းတွင်ဝင်ခိုးရင်ကိုကျိုးနေတော့မပေါ်မိမရအမလီတော်ပန်းကလေးခိုးရုံမဲဟာသူတကာမှာမင်းဗန်နာလိုက်ထဲကရန်နာရီတောင်လှဲနေတင်းထုတ်နေကြသေးတာတော်ရောက်ကြမဟုတ်ဘူးလားတော့မှတတိမရှိဘူးလားဟဲ့ဒီရှင်ဘီရင်ကဒေါသကြီးရဲ့ရှင်ဘီရင်ကွာဒါသနာဒါယကရှင်ဘီရင်လိုမျိုးမဟုတ်ဘူးလက်နက်မျိုးစုံနဲ့အဆောင်ကြီးချတာလားကဲဒါဖြင့်စကားမများနဲ့အိတ်တော်အိတ်တော်မအိပ်ပြစေနဲ့ဦးကွာ ဟင်းနော်ဒါပဲကြော့စိတ်အိမ်ခေါင်းကြောင်းအောင်တအားအော်လိုက်မယ်ကိုလူမွဲသည်တောက်တစ်ချက်ခေါက်လိုက်မိလေကြီးကိုတရားညက်လောင်ငိန်သက်စွာအတွင်းနေရကတမကြီးဟင်းငနဲ့ချလိုက်ပြီးတော့အခါကကဲမနဲ့တော့ရစီရမယ်ဟင်းဟင်းဟင်းလူညာလို့ဘာရမလဲဟွန်းအော်မင်းတဲခတ်ပါလားကဲကဲဒါဖြင့်တော့ကြာတည်းနိုးတော့ငါသွားမယ်မသွားခင်ဒီဘက်လှည့်စမ်းမအောင်အချံကလေးပြေးသွားအောင် အမေရှင့်ကြောင့်မသိဘူးမှတ်လို့လိန်တက်တာအဲ့ဒါတော့မင်းအကယ်ကန်လွားကြည့်ပြီအကယ်ကန်ဆိုတာကိုင်းတဲ့အခါကိုင်ရတယ်လीဒါမှတော်တို့ယောက်ျားတွေကိုနိုင်ရတာအခုထပြီးရှင်သွားယူခဲ့အခုနေဆိုတော့အဆောင်စစ်သားတွေအိတ်ကိုက်နေကြမှာမဟုတ်ပိုးပြီးလွယ်သေးတယ်ပန်းဝင်ကလေးတွေယူလာပြီးတော့အိတ်ပလိတညာလုံးမအိတ်ခင်ကြောက်ကနှိပ်ပေးဆိုတော့ပေးလိုက်အောင်မယ်ကဲပါထပါသူ့ဖြင့်ဖင်းလေးကြီးနဲ့ ထားเจ้าစင်းရဲတာအင်းမိမများတဲလာကြမလာနော်ကိုစင်းရဲ့ဒီဤသို့သာညညနိုင်ရှာတော့ဒီထို့နောက်တွင်ကမယားနာကလေးလေးပင်ပင်ကြီးထားယူတဲပြင်အမောင်တို့ဘတ်စို့ချီတက်ရရှာလေဟိတ်ဟိတ်ချက်ကြီးတို့တွေ့တတ်တာဘာလို့လဲကွာဟဲ့လိုက်ဟာလိုက်ဟာမင်းဦးရင်အဆောင်ချက်တို့ဒီအတွင်သို့ကြုံဝင်လာတော့သူစင်းရဲအာဝိုင်းဝေးဖမ်းကြကုန်၏ ဟဲ့ဒီတရားခံကဘာပြစ်မှုလဲကွဲ့မှန်လားပါပန်းဝင်တွေဝင်ခိုးတဲ့သူစင်းရဲ့ယောက်ျားပါဖေဟာအမေနင်ကဘာလို့ဖို့ရောမှန်လားပါကျွန်တော်မျိုးမယားကတစားမုံးလောက်ပွဲတော်မှာသူ့လုံကြီးပန်းနေဆိုးပြီးဝှစ်ချင်လို့ပါတယ်ဖေဟာအမေအတော်လာတဲ့ငစင်းရဲ့မယားပါလားဟဲ့ဟမ်အဲ့ဒါနှစ်မှာငွေမရှိလို့အမွဲမို့လို့တော်သေးတာပေါ့ ဝေစာများရှင်နှစ်ထပ်လုံကြီးတော်ပူဇာနေမလားဒီပန်းမွင့်နေဟာငါ့ဘီဘရားတွေအတွက်ဟဲ့မင်းမန္နာခိုးဝတ်ခြင်းနဲ့တပတ်သားကားစင်တင်၍စီရင်စေငါမိန်တော်ဤနည်းဖြင့်နောက်တနေ့ညနေတောင်ဆွဲနေကြွယ်သောအခါသူစင်းရဲကိုကားစင်တင်၍အရှင်လက်လက်တန်ရိုက်ထားလေလက်ဖွားခြေဖွားရူရင်းတခြင်းတစိုးရိုးဤဒဏ်ကြောင့်သွေးအဆက်ဆက်ကြလေကြီးရဲ့ငှက်ရဲတွေကလေ ထိုလူဤဥပေါင်းထက်တို့လာ၍နားကြပြီလျင်နာမျက်စိတို့ကိုထိုးဆိတ်ကြလေကုန်၏ထိုသူစင်းရဲကိုမြင်သောအခါအာနာသာရောကတနာကနူးနာဖြင့်အောက်ပါအတိုင်းပြောကြလေကုန်၏ဟဲ့စင်းရဲသားမင်းမြင်ရဒုက္ခပါပဲကွာထိုအခါစင်းရဲသားကကားတိုင်းထက်ကသွေးအဆက်ဆက်ကြရင်အဲ့ဓာရီကဒုက္ခမဟုတ်သေးပါဘူးဗျာတစားမုံးလောက်ပွဲတော်မှာကြုံမိမ့်မနဲ့ကြုံ တယောက်ခါတယောက်ဖက်ပြီးလုံးစင်းဒီကလေးနဲ့မလဲရတာမှဒုက္ခအစင်းခမရဤတော့ခါစကားစမိသောစစ်သားကတိဟဲ့နန်ဒီယဟိုသူနှစ်ဖူးသူပုံမိနေတော့ဤကဲမောင်ရင်တို့အဲ့တလိုတစားမုံးလာပြောကားကိုရှောင်းနိုင်သမျှရှောင်ကြနော်ဤရင်ဇလန်လေးကပြီးဆုံးပါပြီမူရင်းရေးသားသူဆရာကြီးဦးတုကအားကတော်ပါပြုလျက်ကျေးဇူးတင်ရှိပါရဲ့ နောက်တော့ဒါဆင်ပေးကြရတဲ့အားလုံးကိုလည်းသူပဲကျေးဇူးတင်ရှိပါရဲ့ရှင်။မြန်မာစာရေးဆရာကြီးများရဲ့ဝိတ္ထုကောင်းများကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ channel လေးကို subscribe လုပ်ပြီး notification လေးကိုနှိပ်သွားပေးဖို့မေတ္တာရက်ခံပန်းကြားအပ်ပါရဲ့ရှင်။